ကိုဘွားနဲ့ပတ်သက်ပြီးတော့ဖြစ်ချင်စိတ်ဆိုတာထည့်တာလူတစ်ယောက်မှာလေချင်စိတ်ကအရေးကြီးတယ်အမြဲတမ်းအမအဲ့ဒါစီနီယာတွေကိုပြောအမြဲတမ်းပြောရောအဲ့ဒီချင်စိတ်ပြောင်းနေရင်အဲ့လိုဘယ်သူမှမကူညီပေးနိုင်အမလည်းမကူညီပေးနိုင်ဘယ်သူမှမကူညီပေးနိုင်အဲ့ချင်စိတ်ကကိုယ့်ကိုမွေးရတယ်ဘဝမှာငါဘာဖြစ်ချင်တယ်ဆိုတဲ့ချင်စိတ်လေးမရှိရင်လေဘာမှမဖြစ်တော့ဘာမှဖြစ်ဘာမှလည်းမရတော့ဘာမှမဖြစ်တော့ life က for future နဲ့လိန်နေလေအဲ့လိုမဖြစ်ချင်ဘူးဆိုရင်ဘဝမှာကိုဘဝမှာဘာလေးတော့လိုချင်တယ်ဘာလေးတော့ဖြစ်ချင်တယ်ဆိုတော့အိမ်မက်ကြီးမှတ်ပါဒါနံပါတ်1 rule ဒီနော်အဲ့တော့ success story တွေအားလုံးကိုကြည့်လိုက်မယ်ဆိုရင်ဘဝမှာရှေ့ရောက်ခဲ့တဲ့လူဘဝမှာအောင်မြင်ခဲ့တဲ့လူအများစုဆိုတာ69%လောက်ကိုကသူတို့မှာအိမ်မက်ရှိတယ် big dream အိမ်မက်ကြီးရှိတယ်ဒီလားအရာအားလုံးကအိမ်မက်ကြီးအိမ်မက်ကနေပဲစတယ်အဲ့တော့ဒီကာလာကြီးမှာဘယ်ကာလာကြီးမှာဘာတွေဖြစ်နေတယ်ဆိုတာတွေကရှိမှာပဲဒါပေမဲ့အနာဂတ်ဆိုတာကလည်းရှိသေးရဲ့ဆိုတာမမေ့နဲ့မသေးလို့နေရအောင်မယ်ဆိုရင်နောက်10နှစ်ဆိုတာရောက်လာမှာဟုတ်လားမဟုတ်လားရောက်လာမှာဘလို့ပုံစံနဲ့ရောက်သွားချင်လဲရောအမြဲတမ်းစဉ်းစားနော်အဲ့တော့မသေးလို့နေရအောင်မယ်ဆိုနောက်10နှစ်ဆိုတာလည်းဟုတ်တယ်နောက်အနှစ်20ဆိုတာလည်းဟုတ်တယ်ကို့အသက်30ကို့အသက်40ဆိုတာရောက်လာအဲ့ချိန်ကြရင်ဘလို့ဖြစ်ချင်တယ်ဘလို့မျိုးကို life ကိုရှိနေခြင်းနဲ့ဖြစ်နေခြင်းနဲ့ရှင်းတန်ခြင်းနဲ့ဆိုရက် meaning တွေကိုအခုတည်းကဖွင့်ထားပါဖွင့်ပြီးအဲ့ဒီအတိုင်းရှောက်လှမ်းဒီလားကိုထိန်ချုပ်လို့ရတာတွေပဲအာရုံစိုက်ပြီးအဲ့ဒါကိုကြည့်ပြီးရှောက်လှမ်းပါ okay နံပါတ်2ကိုသွားမယ်နံပါတ်2 clear sense of direction ဘယ်ကိုသွားချင်တယ်ဆိုရက်ဥတီချက်ကိုရှင်းရှင်းလင်းလင်းသိပါစေအဲ့ချက်ကရေးကြည့်တယ်ဘယ်ကိုသွားချင်တယ်ဆိုရက်ဥတီချက်ကိုတဲ့ရှင်းရှင်းလင်းလင်းသိပါစေအဲ့တော့ဒါကလေဥပမာအမတို့ YC မှာနှစ်စဉ်ပေါ့နော် BUR 2024 BUR 2025အဲ့လို webinar လေးတွေလုပ်ပေးတယ်တစ်နှစ်လုံးစာအတွက် plan ဆွဲတဲ့ webinar လေးတွေ YCR တွေအတွက်အမတို့လုပ်ပေးတယ်အဲ့တော့ကိုကဒီတစ်နှစ်စာအတွက်2025ရဲ့ goal ကဘာလဲလို့ပြောရင်ကိုမှရှိရကိုနေ့စဉ်လုပ်နေတဲ့အလုပ်တွေကလည်းအဲ့ဒီ goal နဲ့ alignment ညီတဲ့အလုပ်တွေဖြစ်ရ sense of clear direction ရှိရသိလားအဲ့တော့ဒီထဲမှာ everyday to do list တွေတရက်မှမပြတ်တဲ့လူရှိလားရှိရင် real လေးတွေပေးပါအဲ့မိုးလင်းလာပြီဆိုလို့ရှိရင်လေဒီနေ့တနေ့တာအတွက်မဖြစ်မနေအာရုံစိုက်ရမယ် direction ကဘာလဲအဲ့ဒါရှိရမယ်အဲ့ဒါမရှိရင်တနေ့လုံးရောင်ဝါးနဲ့အချိန်ကြီးဘလို့ကုံလို့ကုံမှန်းမသိပြီးဆုံးသွားလိမ့်မယ်ပြီးရင်ပြောလိမ့်မယ်ဒီနေ့ဘလို့ကုံသွားလဲမသိပြီးရင်ထပ်ပြောလိမ့်မယ်ဒီတစ်ပတ်ဘလို့ကုံသွားလဲမသိသိလားဒီတစ်လဘလို့ကုံသွားလဲမသိလားဟဲ့ April ကြီးကကုံသွားပြီလားကုံသွားပြီနော်သိလား April ကြီးကကုံသွားပြီနော်2025ရဲ့3ပုံရေတပုံကုံသွားပြီ2ပုံပဲကျန်တော့တယ်သိလိုက်လားဒီဘွဲသိလိုက်လားတော်သိရမှာနော်မသိလိုက်ဘူးတဲ့ကျတော့လေကောင်းကမသိလိုက်ဘူးဟုတ်တယ်သမီးကုံသွားပြီနော်ကုံသွားပြီသိလားအဲ့တော့ကျန်နေသေးတဲ့2ပုံမှာဘာလုပ်ကြမလဲစဉ်းစားနော်ကျန်နေသေးတဲ့2ပုံမှာငါတို့ဘာဖြစ်ချင်လဲဘာလုပ်ကြမှာလဲအဲ့ဒါကိုစဉ်းစားအဲ့တော့အမြဲတမ်းအဲ့ဟာကိုပြန် check လုပ်ရတယ်မဟုတ်ဘယ်သွားနေလဲသိမှာမဟုတ်ဘယ်သွားနေမှမသိရင်ဘယ်ရောက်လို့ရောက်ပြီးဘယ်ပေါက်လို့ပေါက်သွားမှလည်းသိမှာမဟုတ်သိလားတခါတလေ live ကလေလမ်းကြောင်းရှိနေတဲ့လူတော်မှနော်လမ်းကြောင်းရှိနေတဲ့လူတော်မှအကြောင်းကြောင့်လမ်းပေးဆင်းပြီးတော့မောင်းရတဲ့အခြေအနေတွေရှိတယ်သိလားကို live ကိုလေကားတစ်စီးလိုသဘောထားကြည့်ကိုက future direction ရှိနေတာတော့မှခါတလေကျရင်လမ်းချော်ရတာအခြေအနေအကြောင်းကြောင့်ကိုယ်ပတ်ပြီးသွားရတာအဲ့လိုအခြေအနေမျိုးရှိတယ်အဲ့မှာလမ်းကြောင်းရှိတဲ့လူနဲ့လမ်းကြောင်းမရှိတဲ့လူနဲ့အားသာချက်အားနည်းချက်ကဘာကွာလဲဆိုတော့လမ်းကြောင်းရှိရဲ့လူဒီဘလောက်လမ်းပြောက်အချိန်တိုင်းသူ့လမ်းပေါ်သူပြန်တက်တယ်အဲ့တော့အနည်းဆုံးတော့မင်းတို့မှာတနေ့စာဘာကိုအာယုံစိုက်ကမယ်ဆိုတာရှင်းလင်းတဲ့ direction ရှိရမယ်တပတ်စာဘာကိုအာယုံစိုက်ကမယ်ဆိုတာရှင်းလင်းတဲ့ direction ရှိရမယ်တလစာဘာကိုအာယုံစိုက်ရမယ်ဆိုတာရှင်းလင်းတဲ့ plan ရှိရမယ်တနှစ်စာဘာကိုအာယုံစိုက်ကမယ်ဆိုတာရှင်းလင်းတဲ့ direction ရှိရမယ်မရှိရင်ရောက်ချင်တဲ့နေရာရောက်ပြီးပေါက်ချင်တဲ့နေရာပေါက်ပြီးဘာမှဖြစ်လာမှာမဟုတ်အဲ့ဒါအရှင်းဆုံးပဲဟဲ့လားအဲ့တော့ကိုယ့်အနေနဲ့ကိုယ့်ရဲ့ direction ကိုယ့်အကိုသတ်မှတ်ပါဘယ်ကိုသွားအောင်လဲဆိုရဲ direction ရှင်းရှင်းလင်းလင်းရှိဖို့လိုတယ်ရှင်းရှင်းလင်းလင်းသိဖို့လိုတယ်သိရင်လည်းအဲ့ဒါကိုအမြဲတမ်းလေ affirmation တို့ incantation တို့အဲ့ဒါ on နေဖို့လိုတယ်ရွတ်နေဖို့လိုတယ်ဒီလားအဲ့တော့ energy drink မလိုဘဲနဲ့ energy တင်တဲ့နည်းရှိရဲအဲ့ဒါဘာလဲဆိုတော့ incantation လို့ခေါ်တယ်
incantation ဂျာကြီးစာလုံးပေါင်းလေးအောက်မှာယူရနော် incantation လို့ခေါ်တယ်အဲ့တော့ကိုယ့်ရဲ့ goal setting တွေကိုဖြစ်ချင်တဲ့အရာတွေအဲ့ဒါတွေကိုရွတ်ဆိုတာစိတ်ပါလက်ကောခြေရော movement တစ်ခုခုပါထည့်ပြီးရွတ်ဆိုတာ incantation လို့ခေါ်တယ်အဲ့တော့မ goal setting ရှိရယ်direction ရှိရယ်ကျမမဝီဒီ2026ဇန်နဝါရီလ1ရက်နေ့တွင်တစ်လအမြတ်ငွေဘလောက်ရရှိသော trainer and coach တူဖြစ်ရမည်အဲ့ဒါကိုအောက်မှာလက်မှတ်ထိုးပြီးကတ်ထားတယ်မရှိမှကတ်ထားတယ်မနေ့တိုင်းရွတ်ညတိုင်းရွတ်အချိန်အားတိုင်းရွတ်ကျမမဝီဒီ2026ဇန်နဝါရီလ1ရက်နေ့တစ်လအမြတ်ငွေဘလောက်ရရှိသော trainer and coach တူဖြစ်ရမည်အဲ့တော့ကို့မှာလည်းရှိဖို့လိုတယ် direction ကပါလေအဲ့ direction 2026ဇန်နဝါရီလ1ရက်နေ့ပြောကြနှစ်ဒီအကုန်ပေါ့နှစ်အကုန်မရောက်မချင်းဒီ goal ဖြစ်ဒီ goal ကိုပဲ direction ကြည့်ပြီးသွားမှာလုံးသမျှအလုပ်တိုင်းရတယ်အဲ့ဒါနဲ့ alignment ညီရမယ်အဲ့လိုသွားအောင် okay ရလားဒီစင်ပြေလား clear sense of direction လိုအပ်တယ်နောက်တစ်ခုနံပါတ်3ကလေဟုတ်ပေါ့နော်ကို self employ လို့သဘောထားပါ 100% responsibility ဒီ self employ ဆိုတာလေကိုအတွက်ကိုဒီမဖြစ်မနေအလုပ်လုပ်ပေးနေတဲ့လူတစ်ယောက်လို့ကိုသဘောထားဖို့လိုတယ်ပြီးနောက်တစ်ခုကဒီ 100% responsibility ယူဖို့လိုတယ်ဒီစာလုံးက YCR တိုင်းအခြေခံဘယ်တော့မှမပြောက်သွားတဲ့ mindset တစ်ခုဆိုလဲဟုတ်တယ်အဲ့တော့ 100% တာဝန်ယူမှုတာဝန်ခံမှုဆိုတာလေကိုအကြောင်းတရားဘက်မှာကိုနေရတာအကြောင်းတရားဘက်မှာနေဖို့လိုတာ record ပြန်ပေးပါနော် record ပြန်ပေးပါအဲ့တော့အကြောင်းတရားဘက်မှာနေခိုင်းတာအဲ့တော့ကိုဘဝမှာကိုဘဝကကိုနဲ့ပဲဆိုင်တယ်ကိုနဲ့ပဲဆိုင်လက်ရှိဖြစ်နေတာတွေကလည်းကိုနဲ့ဆိုင်တယ်အနာဂတ်မှာဖြစ်လာမယ့်အရာတွေကလည်းကိုနဲ့ဆိုင်တယ်ဘယ်လောက်ဆိုင်တာလဲဆို100% ဆိုင်တာ100% တာဝန်ယူမှုတာဝန်ခံမှုနဲ့တွားတယ်အဲ့ဒါမှ life ကအရှိရောက်တယ်မဟုတ်ရင်ကိုနဲ့မဆိုင်ဘူးလို့တွေးသမျှကိုနဲ့မဆိုင်ဘူးလို့တွေးသမျှကာလပတ်လုံးဘတော်မှမှန်ကန်တဲ့အဖြေရှာတွေ့မှာမဟုတ်ဘတော်မှရှိအောင်မှာမဟုတ်ဒီလားအဲ့တော့တချို့ကိစ္စတွေကမင်းတို့တွေးနိုင်တယ်နိုင်ငံရေးငလှင်ပေးဒါတွေပေါ့နော်ဟိုကိုစီကို impact တွေကိုထိန်းချုပ်လို့မရတာဖြစ်တဲ့အတွက်ဒီက impact တွေကလည်းကိုခံရတာဖြစ်တဲ့အတွက်တချို့ဘဝမှာဖြစ်ခဲ့တဲ့အရာတွေကိုနဲ့မဆိုင်ဘူးလို့တွေးကောင်းတွေးနိုင်တယ်တွေးကောင်းတွေးနိုင်တယ်အဲ့လိုတွေးနေသမျှလည်းခက်တာလေအဖြေမရအောင်ထိန်းချုပ်လို့ရတဲ့အရာတွေကိုပါမထိန်းချုပ်တော့ဘဲနဲ့ငါနဲ့မဆိုင်ဘူးလို့တွေးလိုက်ပြီဆို life ကအဲ့မှာရက်သွားတယ်ဒီလားအဲ့တော့အမအမြဲတမ်းပြောခဲ့တယ်အမ life မှာလည်းအဲ့လိုအချိန်ကြီးရှိခဲ့တယ်ပေါ့နော်ငါပတ်စံမရှိတာငါမွေးနေတာအဖေကြောင့်အဲ့လိုတွေးတာသိလားတော်တော်ကြားရတယ်ငါပတ်စံမရှိတာအဖေကြောင့်အဖေကငါ့ကိုလေပတ်စံပေးမသုံးလို့ငါပတ်စံမရှိတာတလားမပိုး2000ပဲပေးလို့ငါငတ်နေတာအဲ့လိုတွေးတာအဖေမကောင်းလို့ငါဘွားကြီးကမကောင်းတာအဲ့လိုမျိုးတွေးသမျှကာလပတ်လုံးလဲအဲ့ဒီဘဝကနေမတက်ဘတော်မှမတက်အဲ့လိုလားအဲ့တော့ငါလာစာနေနေတာတထေးမကောင်းလို့အဲ့လိုတွေးတာသိလားငါလာစာနေနေတာသူမကောင်းလဲတထေးမကောင်းလို့လာစာတုံးမပေးလို့အကုန်လုံးငါဘွားကြီးကိုဘယ်လိုမျိုးdrama ပေါ့နော် drama ပေါ့ဟဲ့လား drama queen နေ drama king နေလုပ်ပြီးတော့ live ကိုဖြတ်တန်းကြတယ်live ကအဲ့ကတက်မှာမဟုတ်live ကအဲ့ကတက်ချင်လေကိုဘွားကိုလက်ထဲကိုထည့်လိုက်ကိုဘွားကြီးကိုလက်ထဲမှာရှိရလို့သဘောထား100% တာဝန်ယူမှုတာဝန်ခံမှုနဲ့တော့အဲ့တော့တခုပေါ့နော်မတို့ဒီငလင်ကာလာကြီးဖြစ်သွားတော့ YC ကလေလူပြည့်အောင် target ထိအောင်အမရှိရွေးထားတဲ့ target ထိအောင်အများကြီးအားစားရတယ်အဲ့တော့အားမဆိုင်ပဲနဲ့ထားလိုက်လဲရတယ်ထားလိုက်ရင်တော့မှလူကရာချီရယ်ရာနဲ့ချီအမြဲတမ်းရှိတယ်ဒါပေမဲ့လေထားလိုက်ပြီးခေါင်းစဉ်တက်လိုက်လို့ရတာပဲငလင်ကြောင့်ဒီကာလာကြီးကြောင့်အလုတ်တကန်တွေကမကောင်းအလုတ်မဖြစ်လာ target မထိလာအဲ့လိုထားလိုက်လို့ရတာဆိုရတယ်အဲ့လိုထားလိုက်ရင်လေ target လည်းမထိတော့တယ်လို့အဖြေလဲရှာတွေ့မှာမဟုတ်အခြေအနေတိုင်းမှာဘလောက်ခက်ခဲဘာအခြေအနေပဲဖြစ်လာပါစေငါဘလို့တုံ့ပြန်မလဲဘက်ကနေနေရတယ်ဒီအခြေအနေဖြစ်တယ်ငါဘလို့တုံ့ပြန်မလဲဒီအခြေအနေဖြစ်သွားတော့ငါ target တွေကဒီလိုမျိုးဖြစ်ကုန်တယ်အဲ့ကြငါဘလို့ target ထိအောင်နောက်တစ်လမ်းနဲ့ဘာလုပ်လို့ရလဲအဲ့တော့ 100% ကိုရလက်တွေကိုဘဝမှာကိုလိုချင်တဲ့ရလက်တွေအတွက် 100% ငါနဲ့ဆိုင်လို့သာတွေးတာအဲ့ဆိုမျိုးအတွက်အမြဲတမ်းဖြေရလိမ့်မယ်တတိလက်ညှိုးထိုးနေမိတိုင်းမှာတတိကပ်ပါ 100% responsibility mindset ဒီလားအဲ့ဒါရှိဖို့လိုတယ်အဲ့ဒါမရှိရင်ရှိမရအောင်ဘယ်တော့မှရှိရမှာမဟုတ်အဲ့ဒါတကယ်ပြောတာအဲ့ formula ပဲအခြေခံ mindset ပဲပျောက်သွားလို့မရတဲ့အခြေခံ mindset ပဲဒီလားအခြေအနေတိုင်းကမင်းတို့ငါတို့နားမှာအမြဲတမ်းရှိမယ်မတက်နိုင်တဲ့အခြေအနေခြားထဲမှာပဲကိုတက်နိုင်တာဘာလဲဆိုတာစဉ်းစားပြီးအမြဲတမ်းရှင်သန်ရမယ်မသိမချင်းဒီလား
အဲ့ mindset ကိုထည့်ထားပြီးတော့ 100% responsibility တောင်းမယူပါဒီလားအချိန်ကြီးပြဿနာတိုင်းမှာလေအမခံယူချက်တစ်ခုရှိတယ်ဖြေရှင်းလို့မရတဲ့ပြဿနာဆိုတာမရှိအမခံယူချက်ဖြေရှင်းလို့မရတဲ့ပြဿနာဆိုတာမရှိပြဿနာကတော့ဘဝထဲမှာရှိတာကအဲ့ဒါဘဝရဲ့အစိတ်ပိုင်းဖြစ်နေတာပြဿနာလေမုန်းစရာမကောင်းပြဿနာလေးတွေကဘဝဆိုတဲ့အစိတ်ပိုင်းတစ်ခုပဲအဲ့လိုမြင်လိုက်ပြီဆိုရင်အဲ့ဒါဖြေရှင်းလို့ရတယ်ဖြေရှင်းလို့ရအောင်ဘယ်လိုလုပ်မလဲစဉ်းစားဒါဖြစ်ချင်တယ်ဒါပေမဲ့ဆိုတာမစဉ်းစားပဲနဲ့ဒါဖြစ်ချင်တယ်အဲ့ဒါရအောင်ဘယ်လိုလုပ်မလဲဒါကိုစဉ်းစားဒီလားအဲ့ဒါကိုစဉ်းစားโอเคအဲ့တော့ဒါဒီအကြောင်းတရားဘက်မှာနေပြီးတော့ကိုလိုချင်တဲ့အကျိုးတရားကိုကိုယ့်ဘက်ကနေဖန်တီးပါဒါကိုပြောချင်တာโอเคအဲ့တော့လက်ရှိဖြစ်နေတာတွေကလည်းငါနဲ့ဆိုင်တယ်အနာဂတ်မှာဖြစ်လာမှာတွေကလည်းငါနဲ့ဆိုင်တယ်လက်ရှိဒီနေ့ဒီအချိန်ဒီနေရာမှာရှိနေတဲ့မင်းတို့အားလုံးကလေလွန်ခဲ့တဲ့9နှစ်ကမင်းတို့ကိုယ်တိုင်ဖန်တီးထားတဲ့နေရာမှာရောက်နေတာလက်ခံလားလက်ခံလားလက်မခံလို့လည်းမရဘူးနော်လက်ခံအဲ့တော့ဒီနေ့ဒီအချိန်ဒီနေရာမှာရောက်နေတဲ့ကျွန်တော်ကျမဒီလွန်ခဲ့တဲ့9နှစ်ထဲကလွန်ခဲ့တဲ့9နှစ်ကကျွန်တော်ကျမဖြစ်ချင်ခဲ့တဲ့ပုံစံတစ်ခုဖြစ်တယ်ရည်ရွယ်ချက်ရှိခဲ့တယ်ဆိုရင်ဒီလားအဲ့တော့မဖြစ်ချင်တာတွေဖြစ်နေပြီဆိုရင်လည်းအဲ့လိုဖြစ်ဖို့အစီအစဉ်ကိုကောင်းထဲမှာမရှိခဲ့လို့ရောက်နေတာပဲတေချာတာကိုစိုက်ပျိုးသမျှအရာအားလုံးကတနေ့နေ့တစ်ချင်းချင်းမှာမသေးလို့နေရအောင်မယ်ဆိုကိုပဲရိတ်သိမ်းရမှာအဲ့တော့တနေ့တာဘလို့ရှင်တန်သွားလဲဆိုတဲ့အရာတွေစုလာလို့နှစ်ပေါင်းများစွာရောက်လာပြီဆိုရင်အသက်တစ်နှစ်ကြီးလာလို့ဘာတိုးတက်သွားလဲဘာပြောင်းလဲသွားလဲဘာပိုကောင်းလာလဲဘာပိုတော်လာလဲပြန်ကြည့်လို့ဘာမှမရှိဘူးဆိုရင်မတက်နိုင်အဲ့ဒါကိုစိုက်ပျိုးခဲ့တဲ့အတိုင်းပဲဟုတ်လားအဲ့တော့အဲ့လိုမဖြစ်ဖို့ဆိုလို့ရှိရင်ကိုယ့်ဟာကိုဒီနေ့တနေ့တာမှာကိုယ့်ရဲ့ထိန်းချုပ်နိုင်စွမ်းကိုလုံးနိုင်စွမ်းပါရှိတယ်ကို100% control လုပ်ပြီးတော့ကိုရောက်ချင်တဲ့လမ်းကိုသွားဖို့လိုတယ်နော်အဲ့ကိုလိုချင်တာကိုရချင်တာကိုပြည့်ချင်တာနဲ့ပတ်သက်ဘယ်သူမှတောင်းမရှိကိုမှပဲတောင်းမရှိတယ်ဟုတ်လားကိုလိုချင်လားလိုချင်ယူလေဒါပဲရှိတယ်ကိုရချင်တာရချင်လုပ်လေဖြစ်ချင်လားဖြစ်ချင်ဖြစ်အောင်လုပ်လေအဲ့ဒါပဲရှိတယ်ကျန်တာမရှိဖြစ်ချင်ဖြစ်အောင်လုပ်လိုချင်ရအောင်ယူဒါပဲရှိတယ်โอเคလားဒီဒီစင်ပြေလားပြေနော်